ဟဲ့ဟင်းရတယ်အေးနေပြီတော့ပပကြီးကပူပူလေးကြိုက်တာနှွေးရအောင်လားအမလေးလှမ်းလိုက်တာဟဲ့ငါအဲ့လောက်တော့လန့်စရာကောင်းနေလို့လားဟိုမဟုတ်ပါဘူးဟိုမမလေးကအတံပေးပါမပေးနဲ့ရုပ်ရက်ကြီးဝင်လာလို့စားဦးလန့်သွားတာပါအော်ငါအိမ်ထဲသွားနေရင်ညော့အတံပေးနေရအောင်မလားမဟုတ်ပါဘူးကဲမဟုတ်ဆိုလဲထားငါညော့မေးစရာရှိရင်ဒီမမှန်ဖြေရမယ်နော်ရှင်နင်းသားလေးနေလားငါပုံစံဘယ်လိုနေလဲလို့ညို့မေးတာဟောငါမေးရအဲ့လိုမျိုးမဟုတ်ဘူးငါပုံစံတထင်းမှန်းတူရတယ်လို့ညို့မေးတာအမှန်တိုင်းပြောမယ်နော်ဟိုမမလေးရဲ့ပုံစံတထင်းမှန်းမတူသေးဘူးအဲ့ဆိုငါဘာလုပ်ရလဲဟိုမမလေးရဲ့ဝယ်စားရေးကြောင်းနဲ့တူတယ်။ဝယ်စားကြ။ဟုတ်လား။အဲ့ဒါငါဘာလုပ်ရအောင်။ဟိုစားအောင်ကြားဘူးလားလေ။ဟိုတထေးတွေကဟိုဗရန်တွေဝတ်တာတဲ့။ဗရန်။ဗရန်ဆိုတာ